โอเคကျွန်တော်တို့ social media marketing အကြောင်းကိုပြောခင်marketing ရဲ့ history အကြောင်းလေးကိုအရင်ပြောကြည့်အောင်နော်လောကနေ့နေပေါင်း1400ဝန်းကျင်လောက်က marketing အခြေအနေကဘယ်လိုတော့ကနေအခုလက်ရှိ digital marketing ထိ marketing ရဲ့ပြောင်းလဲလာတဲ့ evolution revolution လေးတွေကိုကျွန်တော်လေ့လာကြည့်အောင်နော်ဥမာဒီ1400ဝန်းကျင်တော့ဆိုရင်ဒီပေါ်ပေါ့ printing ယူတော့စကူတွေမပေါ်သေးဘူး printing တွေမပေါ်သေးဒါဆိုရင်အဲ့ဒီလိုခေတ်တုန်းကဟိုကုန်ရောင်းကုန်ဝယ်တွေကုန်ပစ္စည်းတွေ product တွေအကြောင်းကိုတယောက်နဲ့တယောက်ဘယ်လိုလက်ဆင့်ကမ်းကြမလဲဆိုတော့တယောက်နဲ့စကားနဲ့ပြောပြီးလက်ဆင့်ကမ်းမှာပေါ့နော်တနည်းအားဖြင့်ပြောရင် word of mouth လို့ခေါ်တယ်တဆင့်စကားပေါ့နော်တဆင့်စကား customer တွေကို service ဝန်ဆောင်မှုကောင်းအောင်ပေးသူကနေတဆင့်အားပေးပစ္စည်းတော့ကောင်းတယ်အဲ့လိုမျိုးပဲဒီလူချင်းပဲ media လုပ်ပြီးတော့ကြုံညာသွားတဲ့ခက် IK က product နဲ့ service တွေကို word of mouth ဆိုတဲ့တဆင့်စကားအနေပဲသွားခဲ့တာပေါ့နော်အဲ့ဒီကနေမှ1400နဲ့1900လောက်ကြတော့အဲကျောင်းကုတင်ဘက်ကနေပြီးတော့ printing media ကိုသူကစပြီးတီထွန်လာတယ်။စကူတွေ print ကြိုက်တဲ့သဘောတွေအဲ့မှာ print media တွေစပြီးတော့ပေါ်လာတယ်။အဲ့တော့ဒီဆောင်ရွက်တွေပေါ်ရေးပြီးတော့ကိုယ့်ပစ္စည်းတွေကြော်ညာကြတာပေါ့နော်။အော်ဒီဘက်ကျွန်တော်တို့ကနီးစုံ1920ဘက်မှာရောက်လာတယ်။အဲ့ဒါဘာတွေပေါ်လာလဲဆိုတော့ radio သံလွှင့်ဆက်တွေပေါ်လာတယ်။ဟုတ်နော်။အဲ့ radio သံလွှင့်ဆက်ကနေတဆင့်လေလိုင်းတွေကနေတဆင့်ကိုရဲ့ကြော်ညာတွေ information တွေသတင်းတွေနဲ့အတူလက်ရှိပြည့်ရနေတဲ့မြမောက်ကြီးဟာကမ္ဘာအကြောင်းတွေနဲ့အတူပစ္စည်းကြော်ညာတွေ radio ကြော်ညာတွေအသံပိုင်းနဲ့အသံအနုပညာတွေနဲ့အဲ့ဒီဟာဟိုဒီ marketing တွေလောက်လာတယ်ပေါ့နော်။အော်1940လောက်ကြတော့ television တွေပေါ်လာပြီ TV တွေပေါ်လာပြီအဲ့မှာကြော်ညာတွေစရိုက်ပြီးအဲဖြူမဲတွေကနေပြည့်ပြည့်နဲ့ color bulb ပေါ့နော်။အဲ့ဒီမှာဒီ commercial product တွေ advertisement တွေဟာ television တွေဖြစ်လာတယ်။အဲ့တော့အဲဒီတစင်စကားကနေဒီ printing media radio television โอเคเนาะအဲ့လိုမျိုး marketing တွေကဖြစ်ပျက်ခဲ့တယ်။ဘာကတော့တော့တော့ telemarketing telemarketing တော့ဟိုဟာအဲ့ဒီဘက်ကျတော့1950ဝန်းကျင်ကျတော့အဲဖုန်းပြောလို့ရတယ် cellular line တွေတော့ဗောနော် cellular line telephone line တွေပေါ်လာတယ်။ဟဲ့เนาะ telephone line ပေါ်လာပြီ။အဲ့ဒီပဲ line တွေကနေတစင်ပဲဒီ telemarketing တွေလောက်လာကြတယ်။โอเคအဲ1990ဝန်းကျင်ကျတော့တကယ်ကိုmarketing ရဲ့အမြင့်ဆုံး level ရောက်လာပြီ wide wide web ဆိုတဲ့ကမ္ဘာတဝန်းချိတ်ဆက်ထားတဲ့ internet ကြီးပေါ်နေပြီးတော့ traditional marketing တွေထက်ထီထီရောက်ရောက်နဲ့မြန်မြန်ဆန်ဆန်နဲ့ကုန်ရသိနေနေနဲ့တကယ်ကို cloud တစ်ချက်နှိမ့်အောင်လေးနဲ့လုံးဝ mass audience ပိတ်တဲ့အများကြီးကိုတခါလေးရောက်သွားစေနိုင်တယ် digital marketing တို့ဒီမှာတော်လေးကိုစလာပြီပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီ digital marketing နည်းပညာအကြောင်းကိုနည်းပညာ evolution เนี่ยတော့မြင်လာတယ်မြင်လာတဲ့တပြိုင်တည်းဒီ digital marketing style เนี่ยလည်းမြင်လာတယ်ပေါ့နော်ဥပမာပြီးတော့တစ်ခုနဲ့တစ်ခုကအစားထိုးသွားတာလည်းမဟုတ်ဘူးဥပမာ print media ပေါ်လာလို့ word of mouth marketing မရှိတော့တာမဟုတ်ဘူး radio ပေါ်လာလို့ print media မရှိတော့တာမဟုတ်ဘူး TV ပေါ်လာလို့ radio marketing တွေမရှိတော့တာမဟုတ်ဘူးလုံးဝကို channel ပေါင်းစုံ marketing တွေအကုန်ရှိနေကြတာပဲအဲ့တော့ကိုယ့်ရဲ့ marketing တွေကိုကျွန်တော် word of mouth နဲ့လည်းဖြစ်နေရသုံးနေရမှာပဲအဲ radio print media television အခုပြောနေတဲ့ telemarketing digital marketing အကုန်လုံးသုံးနေရမှာအဲ့တော့ marketing စနစ်ဟာရှေ့ရထွက်သွားတဲ့ဒီစနစ်တွေကိုအစားထိုးဖို့တော့မဟုတ်ဘူးဒါပေမဲ့နောက်ကပေါ်လာတဲ့ဟာကတော့ရှေ့ရတွေတဲ့ပိုကောင်းလာတယ်ပိုပြီးတော့မြန်ဆန်လာတယ်ပိုပြီးတော့ထိရောက်လာတယ်ပေါ့နော်အဲ့ဒီမှာမမမကိုကအဲဒီ internet ကိုအသုံးပြုပြီးတော့ဘလို social media platform တွေကနေဒီကလုတ်လေးတစ်ချက်နှိပ်တာနဲ့လုံးဝကိုယ့်ရဲ့ business ကြီး business advertising တွေတိတိယောက်လုပ်နိုင်မလဲဆိုတော့ကျွန်တော်တို့လေ့လာကြမယ်။ Okay เนาะ